ကအဖွဲ့နဲ့မြန်မာနိုင်ငံမှာယင်းနှိမ့်ညွန့်မှုပြုလုပ်ဖို့အစီအစဉ်ထားခဲ့ပေမယ့်ပြီးခဲ့တဲ့2018ခုနှစ်ကရခိုင်ပြည်နယ်အတွင်းဖြစ်ပွားခဲ့တဲ့ပြည်ပခါတွေကြောင့်ယင်းနှိမ့်ညွန့်မှုကာကွယ်ရေးသဘောတူစာချုပ်ကို EU ကလက်မှတ်ရေးထိုးဖို့ရက်ဆိုင်ထားတာပါ။အဲဒါကြောင့်လာမယ့်3နှစ်အတွင်းမြန်မာနိုင်ငံမှာအနောက်နိုင်ငံရဲ့ယင်းနှိမ့်ညွန့်မှုလုပ်ငန်းတွေအားကောင်းကောင်းနဲ့ဝင်လာနိုင်မှုမျှော်လင့်လို့မရသေးပေမယ့်အရှိတောင်အာရှနိုင်ငံတွေရဲ့ယင်းနှိမ့်ညွန့်မှုတွေသာဝင်လာနိုင်တာဖြစ်တယ်လို့မြန်မာနိုင်ငံယင်းနှိမ့်ညွန့်မှုကော်မရှင်အတွင်းရေးမှူးဦးအောင်နိုင်ဦးကပြောကြားလိုက်ပါတယ်။ဇန်နဝါရီလ9ရက်နေ့ကရန်ကုန်မြို့ကုန်သွယ်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်မှကျင်းပတဲ့2018မြန်မာ Investment Outlook Seminar ပွဲမှာအခုလိုပြောဆိုခဲ့တာပါ။အခုနှစ်အောင်နောက်ကကျွန်တော်တို့မြန်မာနိုင်ငံစိတ်ဝင်စားမှုတွေပို့ပြီးတော့များလာတယ်။တော့များလာတဲ့ကြောင့်ပတ်လို့ဒါနဲ့ကျွန်တော်တက်ပြီးတယ်။ဘာလို့ကောင်းပါလဲ။နောက်ခုကတော့ကျွန်တော်တို့ဒီကိုရီးယားဘက်ကစိတ်ဝင်စားမှုများတယ်။နောက်ဂျပန်ကတော့ပါတီလိုမောင်းချေပြုပြီးတော့သူရဲ့ Investment တွေကပုံနဲ့ရှင်းတဲ့လုပ်ငန်းတွေကလုပ်နေရှိပါတယ်။ကြည့်တော့အနာဂတ်ပေါ်ရဲ့အထောက်အကူကလည်းရှိကိုနေနေတို့ကြည့်လိုက်လို့ရှိရင်တော့ပြောလိုက်တာတစ်ခုကတော့အနောက်ဘက်က investment နည်းနည်းလုပ်နေပြန်ပါတော့တန်းပြီးပါအကုန်နဲ့ချင်းနဲ့အားကောင်းနဲ့ဘယ်မှာနိုင်ပြီးပါဘူးကျွန်တော်တို့တန်းပြီးမှရှိရောက်တာကနည်းနည်းလုပ်နေကြည့်တော့အားကောင်းနေမှာတော့ကျွန်တော်တို့ဒီအရှေ့အာရှနိုင်ငံတွေနဲ့ဒီအာဆီယံနိုင်ငံတွေရဲ့ဒီကုနာမှုတွေဆက်ပြီးအားကောင်းနေတယ်ဖြစ်ပါတယ်လက်ရှိမှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနည်းဥပဒေပါဝင်ကုမ္ပဏီများဥပဒေကိုတည်ပြုပြဋ္ဌာန်းပေးခဲ့ပြီးဖြစ်လို့ဒါမဲ့နေ့တွင်ရည်ရည်မြုံနယ်မှုလုပ်ငန်းတွေပုံမဝင်ရောက်လာနိုင်မှုရှိနေပေမဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေမှာတော့စိန်ခေါ်မှုတွေရှိလာနိုင်တာဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့ပြည်တွင်းအသတင်ထုတ်လုပ်မှုတန်ဖိုး GDP ဟာပြီးခဲ့တဲ့နှစ်တွေနဲ့နှိုင်းယှဉ်ရင်ကျဆင်းလာနေတာပါ။ကျွန်တော် GDP ကပြည်သူ ရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့လည်းလက်ရှိမှာနိုင်ငံတွင်းစီးပွားရေးဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်ပြီးပြည်တွင်းရှိလုပ်သားတွေရဲ့အလုပ်ကိုင်ခွင့်လန်းရရှိနိုင်ဖို့သာမကအခြေခံဆောင်အုံပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်စေဖို့စတဲ့လုပ်ငန်းတွေကိုဦးစားပေးခွင့်ပြုနေတာလည်းဖြစ်ပါတယ်ရှင်။